Okay, Bangalore သွားမယ် Bangalore သွားမယ် Bangalore သွားမယ် Thank you, sir. Thank you. Have you got your name? ကဲကျွန်တော် Bangalore လေဆိပ်ကိုရောက်ပါပြီဒါက Mumbai ကနေပြီးတော့ Bangalore ကျွန်တော် transit ပါနော် transit ဒီမှာတစ်နာရီလောက်ကျွန်တော်နားရမယ်ပြီးရင် Coimbatore ကျွန်တော်သွားမယ် Coimbatore ကတော့ Adiyogi ရှိတဲ့နေရာပေါ့အဲ့နေရာကိုကျွန်တော်အဓိကသွားတာပါ Mumbai ကနေ Bangalore ကို2နာရီလောက်ကျွန်တော်တင်စီးရတယ်ပေါ့နော်ကဲဒါကတော့ Bangalore လေဆိပ်ဖြစ်ပါတယ်ကျွန်တော်ဒီမှာတစ်နာရီလောက်စောင့်အောင်ပါပေါ့နော် transfer လုပ်ပါအိန္ဒိယနိုင်ငံကဒီအမိုက်ပုံးတိုင်းမှာလေခွင်းမှာထားတဲ့အမိုက်ပုံးတိုင်းမှာပေါ့နော်သူဒီလိုမျိုးလေးသူကခွဲထားတယ်အစာရယ် plastic ရယ် paper ရယ် can ဆိုတာကဒီတန်ဘူးတွေပေါ့နော်အဲ့တော့ကောင်းပါတော့ environment ကိုဒါသူတို့ဘယ်လောက်ထိအလေးထားရဲဆိုတာပြတာပေါ့နော်ခုဆိုရင်ကျွန်တော်တို့ Bangalore လေဆိပ်ကနေ Coimbatore ဆိုတဲ့မြို့ကိုကျွန်တော်တို့လေနဲ့ဆက်သွားမှာပေါ့နော်အဲ့မှာ Adiyogi ရှိပါတယ် Coimbatore ဆိုတဲ့လေဆိပ်ကိုရောက်ပါပြီဗျာဒါလေဆိပ်ရဲ့အတွင်းပိုင်းပုံစံဖြစ်ပါတယ်စင်ရုပ်ထူတွေကလည်းလက်ရတော်တော်ကောင်းတယ်တကယ်စင်စစ်အတိုင်းပဲနော်Coimbatore ဆိုတဲ့လေဆိပ်ကနေကျွန်တော်တို့Adiyogiကိုသွားနေပါတယ်ဒီAdiyogiကိုသွားတဲ့လမ်းကတော့တနာရီခွဲလောက်တော့ကြာမယ်ပြောတယ်42 km ဝေးတယ်ပေါ့နော်ဒီမြို့လေးကတော့သူကတောင်တန်းနေနဲ့เนาะအရန်ကိုတောင်တန်းနေเนาะတောင်တန်းနေပတ်ပတ်တယ်ပဲเนาะတောင်တန်းနေနဲ့အရန်ကိုတာယာတဲ့မြို့လေးဖြစ်ပါလိမ့်မယ်ကျွန်တော်လည်းဒါခုမှကားအော်ပဲရောက်သေးရပေါ့เนาะဒီမှာလည်း3ဘိန်းတွေရှိတယ်ဒီမှာလည်း cycle တွေရှိရပေါ့เนาะဒီမှာလည်းစောက်တော့ဆိုင်တွေအများကြီးရှိရဈေးပေါ့ဒါလေးကနော်ဒါက hospital ဆေးရုံနော်အုံးမင်းနေအများကြီးပဲနော်ဒီမှာလမ်းလေးတွေကလေဒါအကျယ်ကြီးမဟုတ်နော်ကျွန်တော်ချောင်းသာသွားတဲ့လမ်းလေးနဲ့တူတယ်နော်သူကဒီလိုလမ်းလေးအကွေးကောက်တွေများတယ်ချောင်းသာကိုသွားတဲ့လမ်းတွေလိုပဲသူကအုံးမင်းနေပြီးမှအများကြီးပဲပေါက်နေတယ်စိုက်ထားကြတယ်ပေါ့နော်ကွန်သီးပင်တွေရောတွေ့တယ်ရာသီဥတုတွေကတော့မိုးလေးအုံတယ်ဒီဘက်ကတိတ်မပူ